မဲမေပါတာဒီတော်မြတ်တော်မြတ်တော်ပြီးတော့မှအသက်အရွယ်ဆော့ဖို့တော့အရုံးကိုဒီဇပါရှင်လုံးနဲ့ပြပါပါတယ်။ဒီမှာကျန်းစာတပိုင်အပြင်အစားဖြူချင်ပါလေ။ဒီသနာကျန်းခန်းကြီးဆင့်တဲ့အပိုင်အဆက်တော်ဖြစ်ပါလေ။ချုပ်ချာစကားဟုမူကဘုရားသခင်ကိုကြောက်ရွံ့၍ပညာတော်တို့ကိုစောင့်ရှောက်လောဤရိပ်ကလူမြင့်ဆိုင်သောအမှုရာအလုံးစုံကိုသူ့ကိုချုပ်ချာသည်ကျန်းစာကပြောရ။ဆောရှယ်ဘောင်ဝင်ကြီးက သူလောကမှာအသက်ရှင်တဲ့အချိန်မှာသူတို့ွတ်စိတ်ထင်းတဲ့အတိုင်းလုံနိုင်၊ခြင်နိုင်၊ရှိနိုင်တဲ့အချိန်ဉီအားလုံးကိုသူဂျုံဆောင်ပြည့်ရခါမှာနောက်ဆုံးမှာသူဘာလဲချုပ်ရလဲဆိုလို့ရှိရင်အရာအားလုံးကအနတ္တဖြစ်တယ်။လောကမှာဂျုံသွားတော့အရာအားလုံးဉီအနတ္တဖြစ်တယ်။ဂျုံဘူးတော့အရာကိုပြန်ဂျုံရတယ်၊ရှိဘူးတော့အရာတွေကဆုံးရှုံးသွားတယ်၊ဆုံးရှုံးသွားတော့အရာဒီလဲပြန်ရှိလာတတ်တယ်ဆိုတော့တန်တရာလည်နေတဲ့အမှုရသူဆင်ခြင်မိတဲ့ခါမှာနောက်ဆုံးမှာတော့သူဘာပြောလဲဆိုလို့ရှိရင်အားလုံးကအနတ္တဖြစ်တယ်။ ဒါပေမဲ့အနတ္တသဘောမှမဆိုးပဲねအလုံးကိုချုပ်ချာတော့လူနဲ့ပတ်သက်ပြီးတော့ချုပ်ချာတော့မှုရတခုရှိတယ်ဆိုတာသူပြောခဲ့တယ်။အဲ့ဒါကခုနကျွန်တော်ဖတ်ထားတဲ့အရာမှာပါတယ်လို့ပဲ။ vartheta ဘုရားဖရားသခင်ဖရားသခင်ကိုကြောက်ရွံ့ပိညာတော်တို့ကိုစောင့်ပါ။ဖရားကိုကြောက်ရွံ့ပိညာတော်တို့ကိုစောင့်ပါလို့ပြောတဲ့အခါမှာကျွန်တော်တို့အတ္တတာမှာဒါကအင်မတန်အရေးကြီးတဲ့အရာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်လူတည်ချမ်းသာတည်ဖြစ်စေချို့တဲ့တည်ဖြစ်စေ ဘလို့ခြေဒီမှာရှိနေပါစေကျွန်တော်လူဖြစ်နေတဲ့အတွကြောင့်မလို့လူနဲ့ဆိုင်တော့ဖယားသခင်ကိုကြောက်ရွံ့ခြင်းကအင်မတန်ကြီးကြီးတာဖြစ်တယ်ဆိုတော့တွေးရတယ်။တချို့တွေလောကမှာအတက်ရှင်ရက်ကမှာအတက်ရှည်တဲ့သူတွေရှိသလိုအသက်မရှိဘဲနဲ့လောကနေဆော့ဆော့ဆီးထွက်သွားတဲ့သူတွေရှိတယ်။ဆိုတော့ဒါတွေအားလုံးကဘယ်သူလက်ထဲမှာရှိလဲဆိုတော့ဖယားလက်ထဲမှာရှိတာဖြစ်တယ်။ဆိုတော့ကျွန်တော်အတက်ရှင်နေသေးတဲ့ကာလမှာကိုယ့်ရဲ့အသိဉာဏ်အဖြစ်ဖယားကိုရှာနေတဲ့ကာလမှာအကြီးကြီးဆုံးလောက်ยากဒီဖယားကိုရှာပါဖယားကိုကြောက်ပါ ကျွန်တော်အသက်ရှင်ခြင်းအသက်တာပြီးဖရာကိုကြောက်ရွံ့တော့အသက်တာနဲ့အသက်ရှင်ဖို့အရေးကြီးတယ်လို့ဆက်ပြောထားတာတိုင်မှာပြည့်ညတ်တော်တို့ကိုစောင်းပါဖရာသခင်ရဲ့နှုတ်တော်တွေစကားဖရာသခင်ကကျွန်တော်တို့အသက်တာမှာပြုစီလိုတော့အရာအသက်ရှင်စီလိုတော့ပုံစံမျိုးနဲ့အသက်ရှင်ဖို့အတွက်ဖြစ်တယ်ဆိုတဲ့ဒီနှစ်ချက်ဒီကျွန်တော်လူ့ဘဝမှာအသက်ရှင်ခြင်းအချုပ်ချဖြစ်ပါတယ်ဒီကနေ့ကျွန်တော်အသက်တာမှာဖရာကိုရှာတွေ့ပြီလားဖရာသခင်ကိုကြောက်ရွံ့တော့အသက်တာနဲ့အသက်ရှင်တာလား ပေါ်ရတဲ့ခင်ရဲ့ပြညတ်တော်រីဖြစ်တဲ့တမချန်းစာကပေါ်ပြထားတဲ့အတိုင်းပဲကျွန်တော်တို့ယုံကြည်လို့အသက်တာပြင်ဆင်အသက်ရှင်မီလားဆိုတဲ့အရာကကျွန်တော်သတ်တာမှာနေရဲ့စဉ်တိုင်းမီးပြီးတော့မှအသက်တာကိုပြုပြင်အသက်တာအသက်ရှင်ရမယ်မိโกနေဖြစ်တယ်ဆိုတော့ကိုပြောချင်တယ်ဆိုတော့ကျမ်းစာတွေကအကြောင်းအရာကိုကြည့်ရအောင်။ဘာကိုကြည့်ချင်လဲဆိုလို့ရှိရင်ခုနကျွန်တော်ပြောခဲ့သလိုပဲလောကမှာအသက်ရှိသောသူတွေရှိတယ်။အသက်တူတော်သူတွေရှိတယ်။ ဆ so, ိုဒါ리고ကျွန်တော်ကြည့်ပြီ so, းတော့မှတခိုင်ကြကြလို့ရှိရင်ကျွန်တော်ចန်းសាထဲမှာសាលាន43នេះមកเนาะ ਆ តជីប្រੋហ៊ី ਆ តពេលមិនមកអមុសនដល់ ਆ តក៏ផ្ွက် soluble តែពេលមតិះយាដល់ធូរពីក៏អត់តែជាတယ်មតិះយាស្វបិទដល់ធូរពីក៏កောင်းសារចពីមកភារាឈីមកဖြោ្មတ်ស្វអត់តែជាដល់ធូរពីក៏សិនយេចាដែរអីយ៉ាទៅតែក៏ទៅសេះសុបោសាលាដល់គូရှိកាទៀតတယ်ဆိုរិញចောតត្តាមកយោតិចលីអត់តែជាចាတယ် မတရားစွာပြုတော်မူတူတဲ့အသက်ရှင်ပြီတော့မှာတကယ်ဖျောက်မမှန်ဆွာအသက်ရှင်တော့တူတဲ့အသက်တူကြတယ်ဘာကြောင့်လဲဘုရားရှင်အကြံစီတော့ဘာကြောင့်လဲကျွန်တော်မသိနိုင်ဘူးဆိုတော့ကျန်းစာထဲမှာဖော်ပြထားတဲ့ပုံကညအောင်ကိုကျွန်တော်ကြည့်ကြအောင်သူတို့အသက်တာမှာဘာကြောင့်လဲဆိုတော့ဘုရားကအပြေးပြေးခဲ့တယ်ပထမပုံကဘာလို့လဲဆိုလို့ရှင်ဘီးရာဆိုတဲ့ပုံဖြစ်တယ်ဆိုတော့ကျန်းစာထဲကြည့်ရအောင်ဓမ္မရာဆိုရင်တတိယဆောင်းအခန်းကြီး၁၀လေးအခန်းကတင်းတဲ့နေ့ကိုကျွန်တော်ဖတ်ချင်ပါတယ် သူကယေရောဗောင်ညီသားအဘိရာဒီ나တော့ကြောင့်ယေရောဗောင်တီမိမိမယားကိုခေါ်၍သင်သည်ယေရောဗောင်ဤမယားဖြစ်သည်ကိုအပေသူများမသိစေခြင်းငှာဇာနာသောအစင်းရံကိုစောင်းပြီးလင်ရှီလောမျိုးတို့တွားပါလောငါသည်ဤလူမျိုးကိုအစိုးရမည်အကြောင်းပြသော Prophet အဟိယာဒီထုံမျိုးနိုင်ရှိလို့ပြောထားတယ်ဆိုတော့ယေရောဗောင်ဆိုတာကဘယ်သူလဲဆိုလို့ရှင်ယေရောဗောင်တီယေရောဗောင်တီ ရှ sea, joking, so ite, so ေ an ancient ancient e well, ာလမုန်ကြီးနောက်ပိုင်းမှာဣသရတိုင်းနိုင်ငံနှစ်ပိုင်းကွဲသွားတဲ့အခါမြောက်ပိုင်းနိုင်ငံကိုအုပ်ချုပ်သောဘရင်ဖြစ်သွားတယ်။ယောဘောင်ဒီရှောလမုန်ရဲ့သားဖြစ်တယ်။ရေယောဘောင်ဒီပြုံးမယ်ဆိုလို့ရှိရင်သူကမင်းမျိုးနဲ့မဆိုင်ဘဲနဲ့ဘရင်ဖြစ်လာတော့ပုံပေါ်ဖြစ်တယ်။ဆိုတော့သူကဖျားရှိမှာဒုစရိုက်ကိုပြုတယ်။ရှောလမုန်နဲ့ပတ်သက်ပြီးတော့မှဖြစ်ပျက်ခဲ့တဲ့အားလုံးကိုသုတ်သင်ပယ်ရှင်းပြီးတဲ့အခါမှာဖျားသခင်ရဲ့လူဣဒရလမွေပိမာပိမာစီဘိုးရံအတွက်တော့သူကတော့မကြီးရွယ်ခဲ့ပါဘူး။ဒါမှလည်း သူလူတွေအများတန်းเนาะယေရုရှလင်မြို့ကိုသွားမယ်ဆိုလို့ဣသရေလလူမျိုးတွေကသူစီကနေလမ်းလွဲပြီးတော့မှာရှောလမုန်ရဲ့မျိုးဆက်အောက်မှာတစ္ဆာခံမှာဆိုလို့သူကเนาะ डान မျိုးမတကူတခြားမျိုးတမျိုးမတကူမျိုးတစ်မျိုးမှာသူကဒီ노아ငယ်ရုပ်ကိုရွှေ노아ငယ်ရုပ်အလုပ်ပြီးတော့မှာသူတို့ပြင်းမာစရာအကြောင်းဖြစ်စေတယ်။ဆိုရင်မျိုးတစ်မျိုးမှာထားတဲ့အရာတွေကသူတို့နှလုံးသားကိုမှောင်ရုံးစေတယ်။ဖခင်ဆက်မှန်သောဖခင်ကိုယုတ်တူအနေနဲ့ အမြင်ပြောင်းစေတဲ့အရာပေါ့။ဖခင်ကအမတ္တမရွှေမုံနာဖြစ်တယ်။အဲ့ဒါကကကဒုက္ခရောက်တဲ့ခါမှာသူကသူ့မိမကိုသွားပြောတယ်။သူ့သားကအဘိယကနေမကောင်းဖြစ်တယ်။သိရောမေဆိုတော့ပေနာဆွဲတာပေါ့နော်။ငငယ်လေးရုံနဲ့ပေနာဆွဲတဲ့ခါမှာသူအသက်သာမလား။သူအသက်ရှင်မလား။ပြီးတော့ခါမှာသူကရောရောပေါင်းကရောနန်းဆက်ပြီးတော့မှခံရမလားဆိုတော့ကိုဖခင်သခင်ရဲ့လူပရဖက်အဘိနော်အဟိယအဟိယစီမှာဘွားပြုံးမိခိုင် ဆိုတော့မိဟိရဲ့အခါမှာသူအောင်ဆောင်သွားမှန်းလဲဖရာကအဟိယကိုပြောထားပြီးသားဖြစ်တဲ့အခါမှာအဟိယကချက်ချင်းပဲဖရာထံကိုနှုတ်ကပတ်တရားစကိုရွှေမောင်ရဲ့မိမောက်ကိုပြောပြလိုက်တဲ့ဖြစ်တယ်ဆိုတော့ခန်းငယ်73နဲ့79เนาะ73ကိုကျွန်တော်ဖတ်ချင်တယ် အဘလတ်ဆိုဣတိလအမျိုးသားပေါင်းတို့သည်ငွေကြေးမီတန်းချင်းကိုပြည့်ဝတကြွေလိုက်ပြီရောပေါင်းအမျိုးသားစုတွင်ထိုးငွေတစ်ယောက်တည်းသာမိတကြွေချင်းကိုခံရလိုက်ပြီအเจ้าမှုကရောပေါင်းအမျိုးသားစုတွင်ထိုးသူငွေတစ်ယောက်သေးသည်တစ်ယောက်သည်ဣတိလမျိုး၏ဘုရားခင်ထောင်းရဖျားနိုင်ကြီးညိုသောစိတ်ရှိတယ်အဘိယတည်ရမယ်လို့ပြောထားတယ်ဘာကြောင့်လဲဆိုလို့ရှင်ရောပေါင်းရဲ့အမျိုးထဲမှာတယောက်မှဘုရားကိုကြီးညိုသောစိတ်မရှိဘူး ဗမအဘိယဆိုတဲ့တုသားတယောက်ကတော့ဘုရားကိုကြည်ညိုတယ်ဆိုတော့သူ့ကိုရွေးနှုတ်ပို့အတွက်သူ့ကိုအဲ့ဒီအထဲကနေပြီးချားဖြစ်စေပို့အတွက်သူ့ကိုဒီစီမယ်လို့ဘုရားကအပြေပြလိုက်တယ်။ဘာကြောင့်လဲဆိုတော့သူ့တည်သွားတဲ့ခါမှာတော့သူ့ကိုခန်းခန်းနာနာကြိုပြီးတော့မှာဤတေလာအမျိုးသားတွေငိုကြွေးကြတယ်။ဆိုတော့တန်မိုးရှိဆိုတာနေတုတည်ခြင်းကိုဘုရားကဖြစ်စေမြလို့ပြောတယ်။တကယ်ဖြစ်လာလားဖြစ်လာပါတယ်။အခန်းငယ်17နဲ့18 သော300ခန်းဆက်4ခန်းဆက်56ကိုစရှိစကုန်တော့ဖြစ်တယ်။မယားသည်ထတော်၍တိစရမြို့တကားခုံတို့ရောက်တော့ခါတငဲတဲ့ဤသော်ရာဘုရားသည်မိမိကျွန်ပရောဖက်အဟိယအာဖြင့်မိန့်တော်မူသည်မြတ်အတိုင်းထိုတငဲကိုကြို၍ဤသေလအမျိုးသားအပေါင်းတို့သည်ငိုကြွေးမြည်တမ်းခြင်းကိုပြကြာဤအားလုံးကသူ့တွင်ငိုကြွေးကြာခန်းခန်းနာနာကြိုပြီးတော့မလုပ်ပြကြာတယ်။ဆိုပရောဖက်အာဖြင့်ပြောတာကပါလေဆိုသူသည်သူအတ္တာမှာ ဖုရားကိုကြည်ညိုတော့ပုံပုဖြစ်တယ်သူ့အဖေကလည်းမကြည်ညိုဘူးသူရတခြားတော်မြေကမတော်တစ်ယောက်စတိုင်းမှာမကြည်ညိုကြဘူးလို့ကျမ်းစာကပြောတာပဲဆိုတော့သူ့တည်ခြင်းကိုကျွန်တော်ကြည့်တဲ့အခါမှာလူနေတဲ့တစ်ချက်စဉ်းစားကြည့်មယ်ဆိုလို့ရှိရင်တော့ဘာကြောင့်ဖုရားကတတ်လိုက်တာလဲသူအသက်ရှင်နေမဲ့ဆိုရင်သူဒီသူမိသားစုသူအမျိုးသူရဩဇာအာဏာအောက်ကနေသူကတွန်းလှန်နိုင်မဲ့ပုံပုံမဟုတ်မဟုတ်မဟုတ်ခဲ့ဘူးဗောနော်မဟုတ်နိုင်တော့ဘူးအဲ့ဒါကြောင့်မဖုရားတခင်ကသူ့ကိုစောစီးဆိုတာ ਨੇ ကောင်းမွန်စွာနဲ့လောကမှာလဲ အသက်မရှင်ရတော့ပြီမဲ့လေခန်းတော်ဆောင်နဲ့တူချင်ရမဲ့သူ့ကိုခေါ်သွားတယ်လို့ကျွန်တော်နားလေရတာဖြစ်တယ်။ဆက်ပြီးတော့မှကြည့်တဲ့အခါမှာအခန်းကြီး19ထဲမှာနော်300ခန်းကြီး19အခန်းငယ်25နဲ့30ကိုကျွန်တော်ဖတ်ချင်တယ်။ယုဒရှင်ပြင်းအာသနန်းဆန်နှစ်နှစ်တွင်ယေရောဗံသားနာတတ်တီဣသီလနိုင်ငံ၌မင်းပြုတ်ရနှစ်နှစ်ဆိုးဆန်히ထိုမင်းနေထရဘရှိတော်၌လူဆိုင်ကိုပြီပြီးခမဲတော့လိုက်တော့လမ်းဣသီလမြို့ကိုပြမားစီတော့လမ်းတို့လိုက်လေဤဣသခားမြို့အဟိယသား ဗာရှာဒီတင်းဖွဲ့၍နာတ်မင်းနှင့်ဣတိလအမျိုးသားအပေါင်းတို့သည်ဖီလစ်တီပီးကီးဘီ၃မျိုးကိုဝိုင်းထားစဉ်ယုဒရှင်ဘရင်အာသနန်းဆန်သုံးတွင်ဗာရှာဒီနာတ်မင်းကိုလှုပ်ချံ၍နန်းထိုင်၏နန်းထိုင်သောအခါယောယောပောင်းမျိုးရှိသမျှကိုလည်းလှုပ်ချံ၏ထာဝရဖျာဒီမိမိဂျွန်ရှီလောမျိုးသားအဟိယအချင်းမိန်တော်မူသည်မြတ်ဒီအတိုင်းယောပောင်းအမျိုးကိုမဖြက်စီးမဖြက်မီတိုင်အောင်အသက်ရှူတော်သူတရားများမချန်ထား အကြံမူကရောပောင်ဒီကိုကိုကိုပြမသောအပြစ်နဲ့ဤတိလမျိုးကိုပြမရှိသောအပြစ်အချင်းဤတိလအမျိုးဤဘုရားခင်ထောင်ရပြာကြီးအမျက်တော်ကိုနှိုးဆော်သောကြောင့်ဒီလို့ကျမ်းစာကပြောတယ်။ဆောတော်မှာတွေ့ရလဲဆိုလို့ရှိရင်ခုနကျွန်တော်တို့ပြောသားသလိုပဲ။เนาะရေရောပောင်ပြမခြင်းအချင်းပြမခြင်းအပြစ်ကိုဘုရားခင်ဒီအမတ္တမရှင်မုန်းတာဖြစ်တဲ့ခါမှာမဟုတ်တည်းလဲဆိုလို့ရှိရင်သူ့ရဲ့အမျိုးသူ့နဲ့သက်ဆိုင်သောအမျိုးတယောက်မြတ်မကြွင်း ကျွမ်းသွားတဲ့ဂျိုးဆီယာမလိုဘဲနဲ့တည်မဲ့အရာမျိုးဆိုလိုတဲ့သဘောကခန်းခန်းနားနားမတူကြတော့ဘူးအားလုံးကလောက်ချံတတ်ဖြတ်ချင်းခံပြီးတည်ရမယ်လို့ဘုရားရှင်ကအကြံပေးတာဖြစ်တယ်ဆိုတော့သူ့ကိုဘုရားကကောင်းမွန်စွာထားခဲ့ပါလေနဲ့ဗုဒ္ဓသားအခုကျွန်တော်ဖတ်သွားရင်ထင်မှာပါတယ်ဗုဒ္ဓသားဒီလေဆိုလို့ရှိရင်နာတတ်နော်ရေယောပန်တာနာတတ်လက်ထက်မှာပုံကံမှုပေါ်လာပြီးတော့မှဗုဒ္ဓသားနဲ့တကွယောက်ျားလေးအားလုံးကအသက်ခံရတယ်ပြောမယ့်ဆိုရင် ရယောပောင်ရဲ့အာဘိယကတွေပြီးတော့မှကြံသောသူအားလုံးတို့သည်သူများတတ်လို့ပြောင်းတာဖြစ်တယ်။သူတို့ကတကြိုးချင်းအောင်မရှိခဲ့ဘူးဖြစ်တယ်။ဆိုတော့ဒါကိုကျွန်တော်ကြည့်ရပါတွေ့ရဆိုဖယားသခင်သည်မျက်နှာသာပေးပြီးတော့မှရယောပောင်ကိုအခွင့်ထူးခံအခွင့်ရရပေးခဲ့ပေမဲ့လေ။ဖယားသခင်သူ့ကိုပေးတဲ့အခွင့်အရေးကိုသူကကောင်းစွာအသုံးမပြုခဲ့ဘူးဆိုတော့တွေးရတယ်။ဆိုတော့သူအာဘိယတယောက်တည်းသာလင်းဖယားသခင်သည်စောစောစီးစီးတင်သွားပြီးတော့မှကောင်းမွန်သောတကြိုးချင်းကိုပေးခဲ့တာဖြစ်တယ်။ ဟုတ်တယ်နော်ကျွန်တော်봐ပြောချင်တယ်ဆိုလို့ရှင်ဖယားသခင်ကိုကြောက်ရွံ့သွွတူဒီတတ္တာမှာဖယားသခင်အကြံစီတန်းဖယားသခင်ဒီကောင်းဆုံးသောအမှုကြောင့်ပြုလာဖြစ်တယ်လူအနည်းတော့အသက်တူလိုက်တာလို့ပြောကောင်းပြောမိမယ်ဒါပေမဲ့လေဖယားသခင်ရဲ့အကြံစီထဲမှာသူဒီလူဘဝမှာအကောင်းဆုံးကောင်းမွန်ဆုံးအဆုံးတက်ကိုသူကခံစားရရှိတော်သူဖြစ်တယ်ဆိုတော့ကိုကျွန်တော်တွေ့ရတာဖြစ်တယ်ဆက်ပြီးတော့မှကျွန်တော်ကြည့်ရအောင်ဓမ္မရဆိုစတုတ္ထဆောင်ခိုင်း27အခန်းငယ်7ကိုကျွန်တော်ဖတ်ချင်တယ်ဒီမှာလူတယောက်ကြောင်းကိုတွေ့ရတယ် မနာရှိဒီအသက်32နှစ်ရှိတော့နန်းထိုင်၍ယုစလင်မြို့၌95နှစ်ဆွတ်ဆန့်ပြီးမေရကာအဟိတ်ဇာအပင်ရှိပြောထားတယ်ဆွမနာရှိဆိုတော့ပုံပုံတိပေါင်း200ကျော်ကြပြီးတဲ့ခါမှာနော်ခုနကကျွန်တော်ပြောခဲ့တဲ့အပိယတို့ရောမောင်တို့နှစ်ပေါင်း200ကျော်ကြပြီးတဲ့ခါမှာတောင်ပိုင်းယူရနိုင်ငံမှာကျွန်တော်ဟီဇကီမင်းကြီးအလုံးတည်ပြီးတာတယ်ဟီဇကီမင်းကြီးအတွက်မှာအပိယကညာလက်တော်ကိုမြင်ရတယ် เออที่เมียตารอมนาชีดิพญากูไม่ปี่ต่อปุ๊กูဖြစ်လာတယ်ဒါပေမဲ့ तू ခုနကကျွန်တော်ဖတ်တဲ့စာသားပါကြည့် तू ရဲ့နန်းသက်ဒီဤသီလာနိုင်ငံမှာအရှိဆုံးဖြစ်တယ်เนาะ95နှစ်စိုးစံတယ်ဒါပေမဲ့လဲ तू ဒီဘုရားကိုလုံဝပုံကံသောပုဂ္ဂိုလ်ဖြစ်တယ်ခုနကကျွန်တော်ပြောခဲ့လို့ तू ဒီ ਨੇ စဉ်းစားကြည့်အောင်ဘုရားကိုအလောက်ထိပုံကံသောပုဂ္ဂိုလ်ကိုဘုရားကဘာကြောင့်နန်းသက်ရှည်အောင်ဖားခဲ့တာလဲအမတန်မှစိုးတော်ပုဂ္ဂိုလ်ဖြစ်တယ် သူခမ bo e. e. no, si ဲတေ hi, ari, tu, tu, hi, ာ်ဖျာဟေဇကိလက်ထက်မှာဘုရားသခင်အံ့ဘောပွဲတော်အမှုရာတို့မြင်ရတယ်ဘုရားသခင်လက်တော်ကိုမြင်ရတယ်ကောင်းကင်မှအားဖြင့်တော့ဖြစ္စည်းတော်ကောင်းကင်မှအားဖြင့်ရှုရစ်စစ်တည်းရယ်တပင်း70,000ကိုဘုရားကတပ်ပလိုက်တယ်ဟေဇကိမြေအသက်စံဃာနေထထူလာတယ်ဆတဲ့ပြအများကြီးသူတွေးခဲရပြီမယ်လေဘုရားကိုသူလုံးဝမကြောက်ခဲ့ဘူးသူဘာလုပ်တယ်လဲဆက်ပြီးတော့မှသူအနေငယ်ဖပြခြင်း ਨੇ ခန်းကြီး တဲ့စာတက်တဲ့မှာပဲကျွန်တော်တခုဖတ်ကျင်တာပါလဲဆိုလို့ရှင်အခန်းငယ်စာတက်ကနေကျွန်တော်ဖတ်ကျင်တယ်ဣသီလအမျိုးနိုင်ဖိယားကင်ထောင်ရဗျာမင်းတော်မူဒီကသတင်းကြားသောသူတိုင်းနားနှစ်ဖက်ခန်းစီချင်းကငါသည်ယုသလင်မြို့ယုဒဘီနိုင်ပေးရောက်ခြင်းပြီးယုသလင်မြို့အပေါ်မှာရှမာရိမြင်းကျိုးနေအာဟတ်အမျိုးဤအာဟတ်အမျိုးဤချိန်ကျိုးကိုငါတန်းချပြီးပကံကိုတုတ်၍တုတ်ပြီးမှအပေါက်ထားတကယ်လို့ယုသလင်မြို့ကိုငါပြုပြီးလို့ပြောထားတယ် လုံးဝမှောက်ခုံပလက်ဖြစ်သွားအောင်เนาะထည့်ထားတော့ပုဂံထဲမှာထည့်ထားတော့အားလုံးကိုတုံပြီးတော့မှောက်ထားတဲ့ကဲတော့ဘုရားသခင်တည်းအချိန်ဉန်အားလုံးကိုပြောင်းပြန်လှန်လိုက်တယ်လို့ဘုရားကပြောတာဖြစ်တယ်သူလည်းထပ်မအရန်ကိုစိုးညွတ်စိုးရွားသောမှုတွေကိုပြုခဲ့တယ်သူကဘဲတော်ဟေစကီမိနေ့ထက်မှာเนาะတန်ရှင်းထုတ်ခဲ့တဲ့အရာအားလုံးကိုသူကပြန်ပြီးတော့မတီးဆောက်တယ်ဘာလာဘုရားအောင်းတွေကိုလှုပ်တယ်အာရှရာပင်တွေကိုစိုက်တယ်ပြီးတော့မှအမြူမြုပ်လှုပ်တယ်ပြီးတော့မှ တတိယမဘာဒောလည်းဆိုလို့ရှိရင်မနာရှိတီထော်ရာပြားရှိတော်နဲ့အခန်းငယ်၆မှာဒုစရိုက်ကိုပြု၍ယုဒအမျိုးကိုပြစ်မာစေသောအပြစ်မှတပါးအပြစ်မရှိသောသူအမျိုးကိုတတ်၍ယေရှုတင်မျိုးတစ်ဖက်မှတစ်ဖက်တိုင်းအောင်သူတို့အသွေးနှင့်ပြည့်စေခြင်းကပြုလေအပြစ်မရှိသောပုံကိုသူတတ်တဲ့အခါမှာယေရှုတင်မျိုးတစ်မျိုးလုံးကအသွေးနဲ့တွန်းတယ်ပရောဖက်တီးယောက်ကိုအမတနမဆက်ဆုပ်ရုံရှာတယ်ပရောဖက်ခင်ပြီးတော့အခွင့်အာဏာကိုကောင်းမွန်စွာအသုံးမပြုသောပုံကိုဖြစ်တဲ့အခါဖြစ်တယ် ဆိုတော့ဖယားကသူ့ကိုတန်ခတ်တယ်เนาะဒါပေမဲ့လူအနေနဲ့ကြည့်မယ်ဆိုရင်တော့သူဒီအမ်မတန်ကောက်ကျစ်ဆိုးတော့ဘီရင်ဖြစ်ပေမဲ့95နဲ့သူဒီယူရာနိုင်ငံကိုအစိုးရတော့ပုံကိုဖြစ်ခဲ့တယ်။ဆက်ပြီးတော့မှကြည့်မယ်ဆိုလို့ရှင်သူသားလက်ထက်เนาะသူတည်သွားတဲ့အခါမှာသူသားအာမုံဆိုတာနန်းတက်လာတယ်။ဒါပေမဲ့သူသားစီလည်းအသက်မရှိဘူးနှစ်နှစ်လောက်ပဲဆိုးဆန်ပြီးတော့မှသူ့ကြောင့်ခိုင်ရတယ်။ဆိုတော့လုံချန်သောသူတွေကိုပြည်သူတွေကပြန်ပြီးတော့မှတက်ပြီးတော့မှ အာမောရဲ့သားယောရှိကိုနန်းတင်ပေးတယ်။ဆိုဆက်ပြီးတော့မှကျွန်တော်လည်းဆက်ကြည့်ချင်တယ်။ဆိုတော့တပိုင်းအောင်စင်းစတုတ္တစာဆောင်ပေါ့နော်၄၀၀ခန်းကြီး၂၀နက်နဲ့ခန်းငယ်၁၀နက်ကိုကျွန်တော်ဖတ်ချင်တယ်။ယောရှိဒီအသက်၁၈နှစ်ရှိတော့နန်းထိုင်ရ use ၄မြို့နဲ့၃၂နှစ်ဆိုးဆံလိဣမေရောကဘောဇကတ်မျိုးသားအဒါယဣတမီရေတီယဒေတီတာဖြစ်ဣဒိုမင်းဒီထာနာပြားရှိတော်နဲ့တရားတော်အမှုကိုပြု၍လက်ရပက်လဝဲပက်မလွဲအဘဒာဝိ လိုက်တ мя တော့လမ်းတို့ကိုလိုက်လည်ကြီးယောရှိကတော့လူကောင်းဖြစ်တယ်အိမတန်မတော်တော်ပုံခုဖြစ်တယ်သူ့လက်ထက်မှာပဲတော့ပျောက်ဆုံးနေတဲ့ဣတိလလူမျိုးတွေရဲ့ပိညတ်တော်နဲ့ဆိုင်တော်ចန်းစာလေးကိုပြန်တွေ့တယ်613ပါကျွန်တော်သိတဲ့အရာအဲ့ဒါကိုပြန်တွေ့ပြီးတော့မှသူနိုင်ငံမှာပြန်လဲကျင့်သုံးခဲ့တယ်ဆိုတော့ဖယားသခင်ကလည်းအိမတန်မသူ့ ਨੇ ပြသက်ပြီးတော့မှဝန်တာတယ်ဝန်တာတယ်ဒါပေမဲ့လည်းသူ့ရဲ့အဖို့ဖြစ်တဲ့မနာရှိပြုတ်တော့အမှုကိုဖယားသခင်က ခုလုံနေတဲ့ခါမှာဘလောက်ပဲကောင်းအောင်လုပ်နေပါစေသူအတ္တတာမှာဘလောက်ပဲကောင်းသောအမှုရာကိုဘုရားရှင်မှာပြုနေပါစေမနာရှိပြုခဲ့တော့အမှုရာရဲ့စိုးချိုးသည်သူ့နိုင်ငံမှာတက်ရောက်ပါခုနကျွန်တော်ဖတ်ခဲ့သလိုပဲပုဂံကိုမှောက်တကဲသို့လို့ပြောရတဲ့အတိုင်းမနာရှိပြုလိုက်တာမှန်ပေမဲ့မနာရှိပြုလိုက်တဲ့အရာဒီမနာရှိတရောက်သည်မဟုတ်ဘဲねသူ ਨੇ စိုင်တော့အမျိုးပေါ်မှာဘလောက်ပဲသင်္ဘုန်းခြည်နေပါစေဒီရားကတက်ရောက်ပါတာဖြစ်တယ် ကျွန်တော်စမ်းစာတစ်ပတ်ကိုဖတ်ရှင်တယ်400အခန်းကြီး23အခန်းငယ်29အနေနဲ့စက္ကူဖတ်ရှင်တယ်မောရှိတရား၌ပါဒမြောက်ကိုကြင့်သဖြင့်စဉ်းနလုံအကျင့်မဲ့အစွမ်းတတ္တိရှိသည်မြောက်၌ထာဝရပြားထံတော်တို့ပြောင်းလဲ၍ရောရှိမင်းတူသောရှင်ပင်တစ်ယောက်မြတ်မဖြစ်ဘူး။နောင်ကာလ၌လဲမပေါ်မရှိတို့ယာတွင်မနာရှိသည်ထာဝရပြားယင်အမျက်တော်ကိုနှိုးဆော်၍ခြင်းက ပြမာသောအပြစ်ရှိသည်များတို့ကြောင့်ယူဒအမျိုးနှင့်ပြင်းစွာသောအမျက်ထွက်၍စိတ်တော်မပြေဣသေလအမျိုးကိုငါမျက်မှောက်မှပယ်ရှားသကဲ့သို့ယူဒအမျိုးကိုလည်းငါပယ်ရှားမည်ငါရွေးချယ်သောယုရှတင်မျိုးကို၎င်းအချင်းဘိမှန်၌ငါနာမကိုငါတီးစီမိဟုငါဆိုသောဘိမှန်တော်ကိုဘိမှန်ကို၎င်းငါစွန့်မည်မိမ့်တော်မူရဲယောရှိဘလောက်ပဲကောင်းအောင်လုပ်နေပါစေမနာရှည်၏အပြစ်နှစ်ပေါင်းများစွာလှုပ်ခဲ့သောအပြစ် ဆဆုတ်ရုံရှာဘွယ်တော့အပြစ်တည်။နောင်မြူစက်မှာဘလူးမှာကဲလို့ပြရတဲ့အကြောင်းရဖြစ်သွားတယ်။ရရှိသည် तू အရန်ကိုကောင်းသောပုံပို့ကိုကျမ်းစာက तू ကဲတော်တော့ကောင်းသောဘရှင်နောင်မှမပေါ်တော့ဘူးလေ။နော် तू ရှေ့မှာလည်းမပေါ်ခင်ဘူး။ဖျောက်ကိုအမတန်ကြောက်ပြီးတော့မလွှတ်ဆောင်တော့ပုံကိုဖြစ်နေလို့ကျမ်းစာကမှတ်တမ်းတင်ထားတယ်။ဆိုတော့ကျွန်တော်ဒီဃာတွေကိုဘာကြောင့်ပြောကြလဲဆိုလို့ရှင်။ထောက်လာဖျောက်ကိုကြောက်ညို့ပြီးပညတ်တော်ကိုစောင့်ခြင်းလို့ပြောတဲ့ခါမှာကျွန်တော်ရဲ့အပြံပံကောင်းစားခြင်းမကောင်းစားခြင်း အတတ်ရှိခြင်းအတတ်တို့ချင်းနဲ့မဆိုင်ပါဘူးကျွန်တော်တို့တကယ်ပဲဖခင်ကိုကြောက်ပြီးတော့မှပိညာတရတဲ့အသက်ရှင်မယ်ပိညာတော်ကိုစောင့်ပြီးအသက်ရှင်မယ်ဖခင်မိမကြောက်တဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းသည်ကျွန်တော်တို့ရဲ့မျိုးဆက်အတွက်ကောင်းကြီးမင်္ဂလာဖြစ်မှာဖြစ်တယ်ခုနကကျွန်တော်တို့ဖက်ခဲ့သလိုပဲကြီးခဲ့သလိုပဲ နော်အဘိယဒီအသက်တူပါတယ်သူ့ပေမဲ့လဲသူ့ပေမဲ့လဲဖရာကိုကြည်ညိုသောပုဂ္ဂိုလ်တယောက်သဲရှိနေတဲ့ခါမှာဖရာတခင်နေမကြည့်ရဘူးသူ့ကိုနော်တဂျိုသူမရှိဘဲနဲ့တည်သွားမာကိုဖရာတခင်ကမဖြစ်စေခြင်းတဲ့ခါမှာသူ့ကိုကောင်းမွန်စွာတဂျိုနိုင်မဲ့အချိန်ကာလမှာသူ့ကိုအသက်ကိုချုပ်သိမ်းခဲ့တာဖြစ်တယ်ခုနကျွန်တော်ကြည့်ခဲ့သလိုပဲမနာရှိအမတန်မစွညက်သောဘယင်ဖြစ်ပေမဲ့သူဒီ55နှစ်လောက်နော်ဘယင်လုတ်ရပြီမဲ့လဲ သူ့ရဲ့အတ္တတာမှာစိုးညစ်ခြင်းတွေကိုနောင်တမရဘဲဆက်ပြူတော်သူဖြစ်တဲ့အခါမှာသူ့ရဲ့မျိုးဇက်ဘလောက်ပဲဖရားဘက်ကိုလှည့်လာနေအောင်တော့သူ့ရဲ့အပြစ်တရားကိုစီရင်ဖို့တော့ဖရားကယ်ကြီးတန်ခတ်ပြရတာဖြစ်တယ်။ဆိုတော့ဒီနေ့မြေဆွေကြီးဂျီနီကျွန်တော်တတတာမှာစဉ်းစားစရာကရှိပါတယ်။ဒီနေ့ဘုရားသခင်ကကြီးစုတော်ကာလမှာကျွန်တော်တို့အပြစ်မရှိရင်တော့ဘူးလို့ကျွန်တော်တို့တည်ထားတယ်လို့ပဲအပြစ်မရှိတာမှန်ပါရဲ့။ဒါပေမဲ့ဖရားကိုကြောက်ရွံ့သောအတ္တတာနဲ့မြေဆွေအတ္တမရှင်တော့ဘူးဆိုရင်တော့ มันอาชีလက်ထက်မှာမဖြစ်ဘူးတော့သူရမျိုးဆက်ဖြစ်တဲ့เนาะရရှိတဲ့ထက်မှာဒီကိစ္စတွေကပေါက်လာတာဖြစ်တယ်ဖြစ်လာတာဖြစ်တယ်ဆိုတော့ကျွန်တော်ဗာပြောချင်တယ်ဆိုတော့ကျွန်တော်အသက်တမ်းမှာရောဒီကနေ့ကျွန်တော်အသက်ရှင်ခြင်းသည်အပြစ်မဲ့အဖြစ်အဆင်ပြေနေတယ်အပြစ်မဲ့အဖြစ်โอเคနေတယ်အပြစ်မဲ့အဖြစ်ကောင်းစားနေတာလားအပြစ်မဲ့အဖြစ်เนาะတတ်တောင့်တတ်တာရှိနေတာလားဖြစ်ကောင်းဖြစ်နေနေပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ຫນောင်မျိုးဆက်ကိုစဉ်းစားပေးရအောင် ကျွန်တော်တို့အပြင့်ဖြစ်လာမဲ့တားသမီးတွေကျွန်တော်တို့အပြင့်ပောက်ဖွားလာမဲ့မျိုးဆက်ကျွန်တော်မျိုးတွေမြင့်တွေလက်ထက်မှာကျွန်တော်တို့ရဲ့အသုံးမချခြင်းကျွန်တော်တို့ရဲ့နော်ဖះကူမကြောက်ရွံ့မဲနဲ့ဖះစကားကိုနားမထောင်မဲနဲ့အသက်ရှင်ခြင်းရဲ့အเจ้าအရာအဲ့ဒီအကျိုးဆက်တွေကျွန်တော်ထားခဲ့ပါလားရောရှိအမတန်ကောင်းပါဒါမဲ့သူ့ရဲ့အဖို့ဖြစ်တဲ့မနာရှည်ရဲ့ဖះရှိမှာတစ္ဆာမရှိခြင်းဒီသူ့အသက်တာဘလောက်ပဲစူးစမ်းနေပါစေဒီအရာကအမဲဆက်လိုက်သွားတာဖြစ်တယ် ခုနကကျွန်တော်ဖက်ကဲသူလိုပဲအပိယသည်လူကောင်းလေးပါ။ဘာအမှတော့သူဖျားရှိမှာ။ကောင်းမွန်အောင်လှုပ်ခဲတဲ့တမိုင်းမရှိခဲ့ဘူး။တို့ပေမဲ့လေဖျားတဲ့ခင်ဒီအဲ့ဒီအရာကိုလည်းညင်ပြီးတော့မှအမှုအေးဒီလှုပ်တော့ဖျားပြည့်တဲ့အစွာကိုတွေးရတယ်။ဒီကျွန်တော်ဘဝတွေကိုဆင်ချင်ရအောင်ကျွန်တော်အတ္တတာကိုဆင်ချင်ရအောင်။ဒီကျွန်တော်ပတ်ဝန်းကျင်အချင်းချင်းကြောက်ကျွန်တော်မိသားစုအချင်းချင်းကြောက်ကျွန်တော်တို့အသိန်းတော်အချင်းချင်းကြောက်ကျွန်တော်နိုင်ငံရေးအချင်းချင်းကြောက်စီးပွားရေးအချင်းချင်းကြောက်စားဝတ်နေရေးအချင်းချင်းကြောက် အမျိုးမျိုးတို့အကြောင်းတရားကြီးးထဲမှာကျွန်တော်ဖျားကိုကြောက်ရွံ့ခြင်းနဲ့ဆက်ပြီးတော့အသက်ရှင်ရအောင်ဘုရားသခင်မိန့်မှာချက်အတိုင်းအသက်တာကိုစင်ကြင်ပြီးတော့မှပြုပြင်ပြီးအသက်ရှင်ဖို့အတွက်ကျွန်တော်ခွန်အားပေးချင်ပါတယ်။ဘဝတွေကမလွယ်ပါဘူး။ဘဝတွေကစိန်ခေါ်မှုတွေနဲ့ပြည့်ဝနေတဲ့ဘဝတွေဖြစ်ပါတယ်။ဆိုတော့ကျွန်တော်အသက်တာမှာနှောင်မျိုးစက်အတွက်နှောင်မှုဖြစ်ပေါ်လာမဲ့ကျွန်တော်တို့ရဲ့ generation ကျွန်တော်တို့ရဲ့မျိုးဆက်တွေအတွက် beya ကိုခြံထားခဲ့မှာလေ။ကျွန်တော်တို့ပြုတော့အမှုရည်ဒီဘုရားရှိမတ်မှတ်တမ်းရှိပါတယ်။ ကောင်းမွန်သောအရာကောင်းမွန်သောအမွေကိုကျွန်တော်တို့ချန်ပြီးတော့မှဖခင်ကိုကြောက်ရွံ့ခြင်းနဲ့ဆက်ပြီးတော့မှအသက်ရှင်နိုင်သောသူဖြစ်ဖို့အတွက်ဝိညာဉ်တော်ဖခင်ရဲ့ပူဇမှုဆန်ခြင်းကိုဒီတိုင်းခေါ်ပေးပြီးတော့မှဖခင်နဲ့ဆက်ရှင်တွေကိုလည်းအလုပ်လုပ်ပြီးတော့ရောက်တဲ့